必然那个把鸡蛋可以吧你们啊你来给猫老婆陪的他在中间的没给你出现可能都担心你要他俩打个鸡蛋啊老弟谁家ဒီကကိုကိုပိုင်ထုတ်လို့ရင်းတဲ့ကိုပိုင်ဒါရိုက်တာလုပ်ပြီးဇာတ်လမ်းရိုက်မယ်ဆိုတော့ဒီညတော့ဆိုတဲ့အိန္ဒိယကာရကရဲ့ဇာတ်ညုံအိန္ဒိယဇာတ်ညုံတွေတအားကောင်းတယ်အဲ့တော့သူတို့ဇာတ်ညုံကိုလေးလာရင်းနဲ့တင်ယူရင်းနဲ့ရိုက်ချင်တယ်ဆိုပြီးတော့ရှာဖွေပြီးတော့ဒီဇာတ်ညုံလေးကိုတရားဝင်ဝယ်ပြီးတော့ရိုက်ချင်တာဒီကလုံးဝနဲ့7နှစ်လောက်ကဒီရုပ်ရှင်ကိုကိုကြည့်ဘူးတယ်ကြည့်ဘူးတော့မင်းသားနှစ်လက်ရိုက်တဲ့ဇာတ်မင်းသားအကြီးတစ်လက်အငယ်တစ်လက်ပေါ့နော်အဲ့လိုရိုက်တဲ့ဇာတ်မင်းသားနှစ်ယောက်အားပြိုင်တဲ့ဇာတ်မှာဇာတ်လမ်းကလည်းဘလိုဒရာမာကြီးတွေဘာကြီးတွေဆိုတာထက်စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်အဲ့လိုမင်းသားနှစ်ယောက်အားပြိုင်တဲ့အိမ်ဇာတ်ရုပ်ပညာလည်းပါတယ်ဟာကိုလေးလာသိယူရင်းနဲ့ရိုက်ချင်တော့ဒီဇာတ်လမ်းကိုပြည့်ကြတာပါပမာဟိုကြိုင်တဲ့နောက်ပြီးတော့ budget ပေါ့ကိုသုံးနိုင်တဲ့ budget အမောင်ပေါ်မူတည်ပြီးတော့ကိုမလုံနိုင်တဲ့ကြိုးကိစ္စကြတော့ကိုလိုက်မလုံနိုင်တော့ကြိုးကိစ္စတွေကြတော့လေကိုပြန်ပြီးတော့ဝမ်းမပြည့်စင်ရရတာရှိတယ်။ဒီလေကြိမ်မောင်းလောင်းဖေးတယ်။ခါတဲ့တူဒီမိမဲ့တငယ်ချင်း။အဲ့ပြောအောင်အဲ့ဒီနာမည်ရဲ့ပိုင်ခြင်းရဒရိုက်တာမိဘွား။ဟုတ်ကဲ့။သူကညတုံးဆိုပြီးပထမရုပ်ရှင်ကာလကာရိုက်ဖို့အတွက်ပြောထားတာကြာပြီ။ကြာပြီသူကမရိုက်ဖြစ်တော့ဘူး။အဲ့ဒီဇက်ကလည်းမရောက်ပေါင်းလို့မသိဘူး။ဟုတ်ကဲ့။အဲ့တော့အကွာဒီအိန္ဒိယဇာတ်လောင်းရိုက်မယ်ဆိုတဲ့ခါကျတော့ဒီနာမည်နဲ့အရန်လိုက်တယ်။နှစ်ယောက်လုံးကစိတ်တွေညစ်ပြီးတော့ညတော့တုံးနေကြတဲ့သူတွေဆိုတော့သူစီကနေခွင့်ပြုချက်တောင်းပြီးတော့ဒီနာမည်လေးကိုသုံးပြတာ။ညနေချိန်မောင်းလောင်းဖေးတယ်။ခါတဲ့တုံးပြီးမိမဲ့တငယ်ချင်း character တော့အဲ့လိုပါပဲဟိုနည်းနည်းဟိုခက်ဆိုးဆိုးခက်ပြပြဟိုအဲ့လိုလိုဟိုတတိသားပေါ့တတိသားတရားပေါ့တတိသားဆိုတော့စိတ်ညစ်စရာမရှိတော့ဘူးလို့ထင်စရာရှိတယ်ပြောပြောရှင်းရှင်းပဲကလတ်တက်လိုက်ပါလိုက်တယ်ဒါပေမဲ့သူ့မှာလည်းစိတ်ညစ်စရာအကြီးအရှိတယ်အဲ့ဒီသဘောမျိုးပေါ့အကွာကြတော့ဟိုငငယ်တည်းကဇာတာကဘာလို့လို့အစင်မပြေဘူးလို့ပဲကိုယ်ကိုထင်ပြီးအစင်လုံးသုံးမုံငိန်ကုတ်မအဲ့လိုလို့ပေါ့ဘာလို့လို့အစင်မပြေတဲ့အဲသူ့သူ့ခံစားချက်ကအစင်မပြေဘူးပေါ့အဲအဲ့လိုမျိုးကိုယ်ကိုထင်နေတဲ့ညက်နေတဲ့ပြောကျင်တာဗောပြောကျင်တာဗောဗျဘဝပြုံးစရာပြောစရာမှမရှိဘဲနဲ့ကိုဒီမှာတော့တနေ့တနေ့ကို့အုံနာကားလေးရအောင်ပြူပြဲရှာနေရတာကို့ဘဝမပါသေးဘူးเนาะကျွန်တော်ရောက်ပါပြီအများကြီးနောက်ကျသွားရတဲ့အတွက်ရုံးတော်ကိုကျွန်တော်တောင်းပန်ပါတယ်ညနေချိန်မောင်းလောင်းဖေးတယ်ခါတဲ့တူဒီမိမဲ့တငယ်ချင်းဒါရီကဘောလို့ပတ်ဝန်းကျင်မှာမြင်တွေ့ကြားသိနေရတာတွေပါပဲဟိုပြောမယ်ဆိုလို့ရှိရင်ခီးတယ်နဲ့ driver နဲ့ဆိုရင်သူ့ကိုမယုံကို့သူမယုံပေါ့နော်ဒါသူတို့ရဲ့ feeling ပဲခီးတယ်ရာလဲအာဒီဘာများလို့မလဲဆိုပြီးတန်တရားဖြစ်အဲ့ဒီလိုပဲ car driver လဲဒီကောင်ငါ့ကိုများဘာများလို့မလဲဆိုပြီးတန်တရားဖြစ်အဲ့ဒီလိုမျိုးအပြန်အလှန်ပေါ့ဒီလိုခံစားချက်တွေကဒါအစ်စ်တွေပဲလေဒါကိုယ်ကိုယ်တိုင်နဲ့လူရှင်ကြိုင်နဲ့ဖြစ်ပတ်ဝန်းကျင်မှာဖြစ်တာမြင်တွေ့ကြားသိနေရတာတွေပဲဒါတွေလည်းဇက်ကားလည်းမထည့်ရိုက်ပါဘူးကြိုင်းရတာတွေတော့ဟိုချို့ခန်းလေးမှာဟို 3D လောက်ရတဲ့ခန်းလေးတွေပါတယ်ကားပေါင်းတဲ့ခန်းလေးတိုင်းပါဒါလေးတော့နည်းနည်းခက်ခဲကိုတို့အနေနဲ့ဆိုတော့ဘောနော်အဲ့လိုခက်ခဲရတာဆိုတော့ဒီမှာဟဲ့လူကြောက်ရစမ်းခင်ဗျားကြားရတော့ပြောနေတာနော်ဟဲ့လူညနေချိန်မောင်းလောင်းဖေးတယ်ခါတဲ့တူပြင်းပြီးမဲ့တငယ်ချင်းအမတရရဲ့လို့တော့ဟိုကျေလူကြီးကြီးမရရရတော့ဟုတ်ကဲ့ပေါ့နော်ဒါပေမဲ့အင်္ဂလိပ်နဲ့ဆိုတာလည်းကျွန်တော်เนี่ยဟိုးရင်လေးလို့ပေါ့ကျွန်တော်ဒီလူမြာလောကတွေကိုစပြီးတော့မှဟိုရောက်ပြီဆိုကြတဲ့ဥပါအင်္ဂလိပ်နဲ့တွဲပြီးတော့ရိုက်ခဲ့တာပေါ့ဒေါက်တာအင်္ဂလိပ်ပရိုဂျူဆာလုပ်တဲ့ဆိုဆက်ချောက်ပပကားတွေထဲမှာအခုအတူတူဘယ်လိုမျိုးပေါ့နော်အင်္ဂလိပ်နဲ့ပဲဒီညီကိုတွေကြိုးဆောင်ရတဲ့ဆိုတော့အခါကျတော့ဒါဟိုဘောမှာအမှတ်တရဖြစ်ပါတယ်ဟောတတိယတော့ခုနပြောသူပေါ့ကိုညီကိုလိုဖြစ်နေပြီလေဆိုတော့သူလုံးမယ်ဆိုရင်လေကိုပါဦးအောင်မလေး ready ပဲအဲ့တော့ကိုလုံးမယ်ဆိုရင်သူက ready ပဲမိသားစုလိုလည်းဖြစ်နေပါတယ်အဲ့လိုဖြစ်နေပါတယ်ညနေချိန်မောင်းလောင်းဖေးတယ်ခါတဲ့တူပြင်းပြီးမဲ့တငယ်ချင်းစီထိုးတာတွေတော့ဒီလိုပါပဲစီထိုးတာကျတော့ကျော်ကျော်ထိုးနေကြပဲလို့ရှိရင်ရိုင်းမမဟုတ်ကျော်ကျော်လိုစီထိုးနေကြပဲဘယ်တော့ design နဲ့လည်းချုပ်ကလေးညနေချိန်မောင်းလောင်းဖေးတယ်ခါတဲ့တူပြင်းပြီးမဲ့တငယ်ချင်း
မှာဒါမြုပ်ွက်လာမှမသိဘူး။အဲ့တော့မမြင်ဘူးပါဘူး။ तू आ တွန်းနေတာအထက် तू आ တွန်းခံရတာများတယ်။ငယ်လေးတွန်းတာလည်းအဲ့လိုတော့မမြင်ဘူးပါဘူး။ကျွန်တော်တို့ကတော့အိမ်တော်ဦးစီးနေဖြစ်တဲ့ဆိုတဲ့အခါကျတော့လေဟိုဘယ်လိုပြောလဲအတွန်းခံရတာပုံများတာပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ကတော့ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူတွေအကုန်လုံးကိုဟန်ချက်ညီညီနဲ့အားလုံးအဆင်ပြေအောင်ထိန်းညီပြီးသွားတဲ့လူတွေဖြစ်နေတဲ့အခါကျတော့လေဆိုတော့ကိုကတွန်းချင်မရဘူးပေါ့နော်။ကိုကတွန်းခံရတာကိုသိရမယ်ဒါမျိုးတွေပေါ့နော်ဒါပေမဲ့ဒီရုပ်ရှင်ထဲမှာတော့ကျွန်တော်တို့တယောက်ကဒါဘာလို့တွန်းကြတယ်နေတာစက်တင်ဘာ19ရက်နေ့မှာရုပ်တင်ပါမယ်အားပေးပါဦးခင်ဗျအာပြီးသက်တွေအားလုံးဟိုဒီကားလေးကိုလာပြီးတော့ကြည့်ရှုပြီးတော့အားပေးကြပါအောင်လည်းဖိတ်ခေါ်ချင်ပါတယ်အင်ဂယ်လေးနဲ့ဒရိုက်တာကိုယ်အနေနဲ့ဟိုဒရိုက်တာရောပရိုဂျူဆာအနေနဲ့ရောဒီကားလေးကိုတကယ်ကိုစိတ်တိုင်းကြပါနော်အကောင်းဆုံးဖြစ်အောင်ကျူစာထားပါတယ်ကျွန်တော်တို့အက်တာတွေအကုန်လုံးလည်းကိုကြရတာဝန်လေးတွေပေါ့နော်အားလုံးအကောင်းဆုံးဖြစ်အောင်ကျူစာထားတဲ့ကြောင့်မျိုးကြည့်ရှုပြီးတော့အားပေးကြပါလို့ဖြစ်ပါတယ်။စစ်မှန်နေပြောလို့ကြိတ်ပြန်လာတာပဲ။ဒါပေမဲ့အဲတရောင်းကအင်ရင်ရောက်နေတော့ငါပြောဖို့မတားနိုင်ဘူး။